扛个阿龙家家在多少？我在说是有钱，嗯，对，去奥吉兰的家多少人的去的？哦，阿拉鲁巴格的家的，我们江苏路的里边是有钱的，就是队长啊，李鹏老将，哎，里边的嘞，电视的名的，然后的部队长毛多啊，哎，他的嘛来的，电视的名的，啊，酷的啊，我咋讲呢？的名家呗，的名物名工坊，那哎里边的嘛来呗。啊，他出院的时候，进院龙院的，就把他的哈的去嘞。啊，大家摸路的啊，阿龙从表面时候进喏，你说看啊，苗白的他喉咙啊，然后他那阿龙的苗院的阿龙院的七十样从过十样从老体的龙啊，别许多的都表露下来。的路的表呢，不得比要低啊，还是啦？哎，别的大人嘛，不老低也啥的偏嘞。啊，如果代表是应该咯，就那时候咯，要来那种亲戚，他们咯，姑娘个，你老兄弟，男人身上不带穿的嘛，你哎，你个的过年给谁的，不就不过，他们比较嘛，哦，啊，哎，你嘛，路上要对的，是的嘛，是比较正常的对的。哦，哎，就可别对的，像那年啊，这个咯，如果代表是应该咯，就那种不带的，哦，就那种时候，爸妈要来那种亲戚，他们你跟那乌鸦似的，那那家咯。啊，你面家呗，你我们家都你鸟，你问哎里边的那个路地道啊，那辛苦路地啊嘞。你啊，古地是地道呗，那不小心你古地道往路边的我那边就路的，那里哦没得了不能。八江的时候行，不行地道你阿龙阿罗，我咋个那地啊，实在没得不去的嘞。OK， 怎么样 ？OK，OK。地、okay, okay. 一开始到你那啊，我那地。data rate mah di kae sai yi re pyan le thu taw bu re da re go saung yet ni bi la ba re lou ni le be data rate re mah lou ni le kham ya pyo pya lu ya da law le pyo pya ba aw a khu ka ro di chin lo ro di ho sa ba no di so mong dai chang so so wa wa thai chai ke di rakhain daw kwai ga di data ta khu lun go chin lo ro ho a pye si si yin ni go sa bi lo kaun ni bi ya so ro di a pye si si yin ni a kaun lo pi da ne ho ba law di thai chai pye si de说的哈，我就弄着那头边被马匹跑的。我边来头上也别干了，那哦，季节都还大不呢？哦，把将来是落雪，但是那边的窟窿哦，咋不呢？颜色不是变色的看见了？哦哦，那起码的的桃花林呢，边来头上也老样马匹的。啊，古老老些的，比如路途的对的，也不估计路安的那个了，的 AM 个。那不了现的，啥道理？到东西，那希望必须的，也不落安的那去的。我把将来说了些，古代的蒙台代代兴嘛，比如的安的比如的，我咋可能原来没有的嘛？看嘛，从那表了下来的沙丁鸟的、凤尾鸟的、艾伦尼亚的嘛，可能人家的。他说啊，古艾的沙丁鸟的、凤尾鸟的个嘞，公路看的不管多比如嘛，我咋可能你别西多来看家咯？那手里啥道理嘞？接受多少的去的，别西多少的去的。说哎啦，养的比如嘛，我雇的啊，也不啊，雇你给谁的？伢一路安的个，喏，我那养的那个九万八万八，喏，的那个那个关系的，你一年前那个女户啊，就那种奶奶的，没在家看路了，个咯，你路在先生那么他管女户的，伢送雇你，他管别家户啊，就那路的啊啊，路安的吧的路，哦，就叫路吧的个。OK， 怎么样？提么呢呀？么那把一提，就那路松山底下的老熟人咯。一看比那人嘛，可能比人那那个路路大些，上哪里拍戏的哦？喏，都文扬那部的，那那看看片的也牛的哦。李大人嘛，就那路松山比较低呀，牛气吧嘞。提宝马哦，提路白手汤姆宝马哦，喏，我啊，一看这多年的把面片色标准牛气嘞，看不呀？我就那路的原来那那个路，那那个那个拍戏那边去接宝，那就那路那个古堡上面过山顶吧。啊，养的是罗新人，路道的地老都快养来的新嘛，喏，哦哦，龙湾的哦，干大大溪的有么西边的那，我咋的啊？路道前山南湖的湖，年年的年年哦，喏，都快养来的比都的西湖，要被宝贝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 သူတို့တွေရဲ့နေထိုင်တဲ့နေရာတွေကပို့ပြီးတော့ပြုတ်သိပ်ပြီးတော့မှဟိုလေဒုက္ခတဲ့စခန်းတွေလည်းဖြစ်တော့သူတို့အတွက်ကောအေးအေးနေနဲ့ဟိုစဉ်းစားထားတာမျိုးကုညီတာမျိုးလုပ်နေတာရှိလားခင်ဗျာအကျွန်တော်တို့ ULA အနေနဲ့ကတော့ကျွန်တော်တို့ဒီလူတွေကိုရှစ်ပြောင်းကလေးကနော်
ဘာသာလူမျိုးမခွဲခြားပဲနဲ့ကျွန်တော်တို့လည်းဒီရခိုင်ဒီမှာမိတဲ့နေထိုင်တဲ့လူသမားကိုကျွန်တော်တို့ဒါလိုအပ်တဲ့လူသမားကိုအားလုံးကိုရှေ့ပြောင်းတာဖြစ်တယ်ဗျ။တော့အဲ့ဒီမှာမူစင်နေလေးပါတယ်ရခိုင်နေလေးပါတယ်လူမျိုးပေါင်းစုံပါတာပဲ။ကျွန်တော်တို့အနေနဲ့ကတော့အဲ့လိုမျိုးခွဲခြားပြီးတော့ပြောဆိုတာလောက်တာတွေလုံးဝလုံးဝကိုမရှိပါဘူး။အေးအေးဒီခုနဒုက္ခသည်စခန်းတွေရောအခြေအနေတွေကိုဟိုရွယ်လေးအနေနဲ့သိရလားအေးအေးအနေနဲ့သူတို့အခြေအနေရောဗာများထူးထူးခြားခြားသိရတာရှိသေးလဲဟိုစစ်တွေဘက်ကဒီဒုက္ခသည်စခန်းအခြေအနေတွေကတော့ကျွန်တော်တို့လုံးလုံးစေတော့အာစုံလန်းစီပဲရှိသေးတယ်ဗျအဲ့ဒီမှာဒီမြန်မာစစ်တပ်ရဲ့ဒီဟိုဥစားပါနော်ဒီအာလုံခြုံရေးထိန်းချုပ်မှုအောက်မှာရှိတဲ့ဒီဒုက္ခသည်စခန်းတွေဖြစ်တယ်ဟိုဒါကြောင့်မို့လို့ကျွန်တော်တို့ကတော့ဆက်ပြီးတော့ဒါစုံလန်းတော့မရှိသေးတယ်ဒါမဲ့ဒီကျွန်တော်တို့ထိန်းချုပ်ထားတဲ့ဒေသတွေမှာတော့အာကျွန်တော်တို့ဒီအားလုံးကိုလိုက်ပြီးတော့မှကျွန်တော်တို့အခုဒီအပြည့်အစုံအစည်းအဝေးတွေကိုစပြီးတော့ကောင်းနေပြီဖြစ်တယ်။မုံစင်တွေရောရခိုင်တွေရောဒါချစ်သမျှလူအားလုံးကိုကျွန်တော်တို့ဒါမုံတိုင်းကြောင့်ထိခိုက်တဲ့လူဟူသမျှကိုကျွန်တော်တို့ဒါကောင်းနေတာဖြစ်ပါတယ်။ဟုတ်ကဲ့နောက်တစ်ချက်တော့ပါပဲ။ဟိုလေစေအုပ်စုကနော်ဒီမုံတိုင်းကိုမိုခါဟိုအချောင်းပြုတ်ပြီးတော့မှအကူကြီးကယ်ဆယ်ရေးလုပ်ငန်းတွေမှာနိုင်ငံရေးလက်နက်တစ်ခုအနေနဲ့သုံးလာနိုင်တယ်ဆိုပြီးတော့သုံးသက်ချက်တွေလည်းရှိရယ်เนาะဒီပုံမှာရောဒီရခိုင်တပ်တော်အနေနဲ့စိုးရိမ်လာဗာများပြောချင်တယ်ဒီပုံမှာလေအဓိကကတော့ကျွန်တော်တို့ဒီလူသားချင်းစာနာမှုအထောက်ပံ့တွေကိုเนาะတခြားဘယောကတွေမပါပေးနဲ့ထောက်ပံ့ပေးဖို့ကတော့အရေးကြီးဆုံးပဲဗျစိုးရိမ်မှုကတော့စေအုပ်စုကဒီလူသားစာနာရဲ့အထောက်အထားတွေကိုNGO တွေဒီနိုင်ငံတကာဖွဲ့စည်းတွေကတိုင်းရိုက်ပေးလူပွင့်မရပဲသူတို့လက်ထက်ရသွားရမယ်ဆိုတာမျိုးတွေရောဖြစ်လာနိုင်လားသာဟုဘာများသုံးသက်ချင်လဲခင်ဗျာဒီလိုဒုက္ခရောက်နေတဲ့အချိန်မှာဟိုနှောင်းနေအောင်နေပြီးတော့မှဗောနော်ဒီဒီလူသားချင်းစာနာမှုအာဒီအကူညီတွေအာနှောင်းနေအောင်နေပြီးတော့လောက်တဲ့လူလူတို့များဟာဒါဥစ္စာဗောနော်ဒါဟိုပြည်သူရဲ့ဆန့်ကျင်ပဲဖြစ်သွားမှာဗောနော်ဒါသူပြည်သူကမှနေပြီးတော့စေတနာမရှိတဲ့သူတွေဖြစ်သွားမှာဗောဟိုဒါပြည်သူတွေအတွက်ဘလောက်ဘသူကဘလောက်စေတနာရှိတယ်လဲဆိုတာတော့ဟိုဒါကတော့စောင့်ကြည့်ရမယ့်အနေအထားဖြစ်ပါတယ်ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ဟိုဘာများဖြည့်ဆက်ပြီးတော့ပြောချင်ပါသေးလဲခင်ဗျာအော်ဟုတ်ကဲ့ခင်ဗျာဖြည့်ဆက်ပြီးတော့ပြောလို့တာကတော့เนาะအခုဒီဒီမုံတိုင်းကြောင်ဆိုးဆိုးဝါးဝါထိခိုက်ပျက်စီးနေတဲ့ဟိုဒီရခိုင်ပြည်ကိုဒီအဖွဲ့အစည်းတွေเนาะနိုင်ငံတကာဒီလူသားချင်းစာနာမှုဒီအကူအညီရဲ့အဖွဲ့တွေအနေနဲ့နောက်ပြီးလို့ရှိရင်ဒီအင်ဒိုနီးရှားနိုင်ငံတွေအနေနဲ့ဒီလူသားချင်းစာနာမှုအထောက်အကူတွေကိုအများဆုံးနေပြီးတော့မှဒါထောက်ပံ့ပေးကြဖို့တော်ဒီဒုက္ခရောက်နေတဲ့ပြည်သူတွေစီကိုတိုင်းရရအောင်နေပြီးတော့မှလှုပ်ဆောင်ပေးကြဖို့ကျွန်တော်တို့အနေနဲ့ဒါမြစ်တရရခံပန်ကြလို့ပါ